ရာစုနှစ်များအတွက်ဟန်ချက်ညီစေခြင်းသိပ္ပံပညာရှင်များကယင်းကိုမဖြစ်နိုင်ဟုဆိုကြသည်ဖျားဘူးများကယင်းကိုအံ့ဖွယ်အမှုဟုဆိုကြသည်မြန်မာနိုင်ငံ၏ရွှေရောင်ကျောက်တောင်သို့ကြိုဆိုပါ၏တောင်ပိုင်းမြန်မာနိုင်ငံရဲ့မြူကိုးတွေဖုံးလွှမ်းနေတဲ့တောင်တန်းတွေရဲ့အထက်မှာကမ္ဘာပေါ်မှာအထူးခြားဆုံးဘာသာရေးထိမ်းမှတ်အဆောက်အအုံတွေထဲကတစ်ခုရှိပါတယ်။ကြိုက်ထီးရိုးသို့မဟုတ်ရွှေကြောက်တုံးတော်ဟုလူသိများသောအေယာမကြောက်တုံးကြီးသည်ဆွဲငင်အားကိုဆန့်ကျင်ပုံရသည်။ကျောက်ဆောင်ဆုံးပေါ်မှာနူးညံ့စွာဟန်ချက်ညီအောင်ထိန်းထားတာကြောင့်လေပြေလေးတစ်ချက်နဲ့အောက်ကခြိုင်ဝမ်းလေးကိုပြုတ်ကျသွားသလိုပါပဲဒါပေမဲ့ရာစုနှစ်ပေါင်းများစွာဒီမှာရပ်တည်နေခဲ့တယ်ဘယ်လိုလဲဒီထူးခြားတဲ့နေရာဟာဘာကြောင့်မြန်မာနိုင်ငံရဲ့အမြင့်မြတ်ဆုံးဘုရားဘူးနေရာတွေထဲကတစ်ခုဖြစ်လာခဲ့တာလဲဗုဒ္ဓဘာသာအစဉ်အလာအရရွှေရောင်ကျောက်တုံးတော်သည်ထူးခြားသောဘူမိဗေဒဆိုင်ရာဖွဲ့စည်းမှုထက်များစွာပိုပါသည်ဗုဒ္ဓသည်စံတော်တဆူကိုတိုက်တာအမည်ရှိယတိတစ်ပါးအားပေးသနာခဲ့သည်ဟုဒဏ္ဍာရီများကဆိုသည်ယတိသည်ဤတန်ရှင်းသောဓာတ်တော်မွေတော်ကိုသူ့ဘဝတစ်လျှောက်လုံးတန်ဖိုးထားခဲ့သည်သူ၏ကံတော်ကုံချိန်မတိုင်မီတွင်ယင်းကိုရတိ၏ဦးကောင်းနှင့်တူသောကြောက်တုံးတစ်ခုအတွင်းထာပနာထားရှိရန်တောင်းဆိုကာဘယင်ထံအနှံခဲ့သည်နတ်ဖျားများ၏အကူအညီဖြင့်ဘယင်သည်ပင်လယ်ကျမ်းပြင်မှအေယာမကြောက်တုံးတော်ကြီးကိုတည်ဆောင်လာပြီးတောင်ထိပ်တွင်ထားရှိခဲ့သည်ဟုဆိုကြသည်တန်ရှင်းသောစံတော်ဓာတ်တော်ကိုကြောက်တုံးတော်အတွင်း၌ထာပနာထားသည်အဲ့ဒီအချိန်ကစပြီးဗုဒ္ဓရဲ့စံတော်ကကြောက်တုံးတော်ကြီးကိုပြီးပြည့်စုံစွာဟန်ချက်ညီအောင်ထိန်းထားပေးခဲ့တယ်လို့ဖျားဘူးများကပြောကြပါတယ်သိပ္ပံနည်းကြာရှုထောင့်မှကြည်လင် Golden Rock ကသည်တဘာဝဟန်ချက်ညီမှု၏အထင်ကြီးလောက်သောဥပမာတစ်ခုဖြစ်သည်Granite ကျောက်တုံးကြီးသည်အောက်ခံကျောက်ဆောင်နှင့်ထိတွေ့သည့်နေရာငယ်တစ်ခုပေါ်တွင်တည်ရှိသည်ရင်းဤဆွဲငင်အားဘဟုကပြုတ်ကျတော့မိအနေရရှိလောက်အောင်နီးကပ်နေပုံရတော့လဲတည်ငြိမ်နေစေပါသည်ဒါတောင်ကိုယ်တိုင်မြင်ရတာအံ့ဩစရာပါပဲမတည်ငြိမ်မှုဟူသောအထင်မြင်လွဲမှားမှုသည် Golden Rock ကိုကမ္ဘာပေါ်တွင်ဓာတ်ပုံအများဆုံးရိုက်ကူးခံရသည့်တဘာဝအထင်ကရနေရာများထဲမှတစ်ခုဖြစ်စေသည်နှစ်စဉ်နှစ်တိုင်းအထူးသဖြင့်စောင်းရာသီတွင်ဖျားဘူးသိန်းနှစ်ချီသည်ကြိုက်ထီးရိုးစီရီတော်သို့ခရီးသွားကြသည်များစွာသောသူတို့သည်နတ်ဆောက်သောတောင်လမ်းများကိုခြေလျင်တက်ကြပြီးအချို့မှမူကွေးကောက်သောတောင်တက်ရန်အတွက်အထူးဒီဇိုင်းထုတ်ထားသောအမိုးဖွင့်ထရက်ကားများဖြင့်ခရီးသွားကြသည်တောင်ထိပ်တွင်ဖျားဘူးများသည်ဝတ်ပြုကိုးကွယ်မှုလုပ်ရက်များဖြင့်ရွှေပြားပါးများကိုတန်ရှင်းသောကြောက်တော်ပေါ်တွင်ဂယုတစိုက်ကတ်လူပူဇော်ဆုတောင်းမှုပြုကြသည်မျိုးဆက်တစ်ခုပြီးတစ်ခုဤပူဇော်တက်ကများသည်ကြောက်တုံးတော်ကြီးအားရင်းဤတောက်ပသောရွှေရောင်တွင်ပြင်ကိုပေးစွမ်းခဲ့သည်နေဝင်ချိန်တွင်ကြောက်တုံးတော်သည်ရောင်စုံကောင်းကင်နှင့်ဆန့်ကျင်ဘက်သို့တောက်ပနေသည်ညဘက်တွင်ဖျောင်းတိုင်ထောင်ပေါင်းများစွာသည်တောင်ကိုတိတ်ဆိတ်ငြိမ်သက်သောရိုသေလေးစားမှုနှင့်အလှပနေရာတစ်ခုအဖြစ်သို့ပြောင်းလဲပေးပါသည်ယုံကြည်သူများအတွက်ရွှေကြောက်တုံးတော်သည်မယိမ်းရိုင်သောကိုးကွယ်ယုံကြည်ခြင်းကိုပိုစားပြုသည်ယင်းဤမဖြစ်နိုင်သောဟန်ချက်ညီမှုကဝိညာဉ်ရေးရာခွန်အားသည်အကြီးမားဆုံးသောစိန်ခေါ်မှုများကိုပင်ကျော်လွှားနိုင်ကြောင်းလာရောက်လည်ပတ်သူများကိုသတိပေးသည်ဖျားဘူးခရီးသွားများအတွက်ယင်းသည်အရှေ့တောင်အာရှ၏မမေ့နိုင်စရာအကောင်းဆုံးမြင်ကွင်းများထဲမှတစ်ခုဖြစ်သည်ဘူမိဗေဒပညာရှင်များအတွက်ယင်းသည်အလွန်ထူးခြားသောသဘာဝဖွဲ့စည်းပုံတစ်ခုအဖြစ်ဆက်လက်တည်ရှိနေပါသည်
ကြည်ချက်တွေမြည်တို့ပင်ရှိစေကမူလူတိုင်းကတူညီတဲ့မေခွန်းတစ်ခုနဲ့ဖျားဘူးထွက်ခွာသွားကြပါတယ်ဘလို့ဖြစ်ပြီးဒီလောက်ကြာအဲ့ဒီမှာရှိနေရတာလဲကြိုက်ထီးရိုးစီရီတော်မြတ်ဟာအေယာမကြောက်တုံးတော်ကြီးတစ်ခုထပ်ပိုးပါတယ်ဒါဟာမျိုးဆက်တစ်ခုပြီးတစ်ခုမျှဝေခဲ့တဲ့ယုံကြည်မှုမျှော်လင့်ချက်နဲ့တစ္ဆာဆောင်သိမှုတို့ရဲ့သင်္ကေတတစ်ခုပါပဲသင်ဟာဖျားဘူးတယောက်အနေနဲ့ဖြစ်စေစူးစမ်းလိုစိတ်ရှိတဲ့ခရီးသွားတယောက်အနေနဲ့ဖြစ်စေ Golden Rock ရှေ့မှာရက်နေရတာဟာသင်အတွက်ထာဝရအမှတ်ရစေမယ့်အတွေ့အကြုံတစ်ခုပါပဲအခါတရံတွင်ကျွန်ုပ်တို့ကဘာ၏အကြီးမားဆုံးသောအံ့ဖွယ်မှုများသည်မိဂွန်းများကိုဆက်လက်မေးမြန်းရန်အားပေးနေစဉ်တွင်ကျွန်ုပ်တို့အားယုံကြည်ရန်ဖိတ်ခေါ်သည့်အရာများဖြစ်သည်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဇလန်းကိုသင်နှစ်သက်တယ်ဆိုရင် like subscribe နဲ့ share လုပ်ပေးပါနောက်ဗီဒီယိုမှာပြန်ဆောင်ကြမယ်